အားလုံးမဲ့မင်္ဂလာပါခင်ဗျာမိုက်ကျူချန်နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ယခင်အချိန်တုန်းကမန်ချက်စတာယူနိုက်တက်အတင်းမှာကျောနံပါတ်ခုံကိုဝတ်ဆင်ကစားတဲ့ကစားသမားတိုင်းခြေစွမ်းပြကြပါတယ်ဒီကျောနံပါတ်ကိုဝတ်ဆင်ခဲ့တဲ့ဘတ်စ်ကန်တိုနာဒေးဗစ်ဘက်ခမ်ခရစ်စတီယာနိုရော်နယ်ဒိုတို့လိုကစားသမားတွေဆိုတာမန်ယူအတင်းရဲ့တမိုင်းတစ်လျှောက်မှာအကောင်းဆုံးကစားသမားတွေအဖြစ်နဲ့စည်ရင်းဝင်ထားတဲ့လူတွေဖြစ်နေပါတယ်ဒါပေမဲ့စီရိုနယ်ဒိုအတင်းကထွက်ခွာသွားပြီးကတည်းကမန်ယူအတင်းမှာကျောနံပါတ်ခုံကိုဝတ်ဆင်ကစားတဲ့ကစားသမားတိုင်းခြေစွမ်းမပြနိုင်ပဲရုန်းကန်ခဲ့ရပါတယ်။ဒါကြောင့်မန်ယူအတင်းရဲ့ကနဝင်ကျောနံပါတ်ခုံနှစ်ကချိန်စာတင့်နေတာလား။ဒါမှမဟုတ်ဒီနံပါတ်ကြောင့်ကစားသမားတွေဖိအားအလွန်များခဲ့တာလား။ဒီကစားသမားတွေဘယ်လိုတွေဖြစ်မလဲ။ဒီအကြောင်းအရာတွေကိုမပြောခင်မှာကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ဖို့တောင်းဆိုချင်ပါတယ်။ဗီဒီယိုအတစ်တင်တိုင်းကြည့်ရှုနိုင်မှုအတွက်လည်းဘေးနာခေါင်းလောင်းလေးဖွင့်ထားဖို့အတတိပေးခြင်းပါတယ်မန်ယူအတင်းမှာဒေးဗစ်ဘက်ခမ်ဆိုရင်နံပါတ်9နဲ့ကပ်ညီတဲ့ခြေစွမ်းကိုပြသခဲ့ပါတယ်ပရီမီယာလိဖလားကိုမန်ယူအတင်းနဲ့6ချိန်ဆုတ်ခွနိုင်ခဲ့တယ်လို့ချန်ပီယံလိဖလားကို2ချိန်ဆုတ်ခွနိုင်ခဲ့ပါတယ်ကစားပေါ်တွေကိုဂိုးတွင်းနိုင်အောင်တီချတဲ့ပံ့ပိုးမှုတွေနဲ့ကိုယ်တိုင်လည်းဂိုးများစွာတွင်းယူပေးခဲ့တာကြောင့်ကျောနံပါတ်9နဲ့ထိုက်တန်တဲ့ကစားသမားတစ်ယောက်ဖြစ်ခဲ့ပါတယ်ဒေးဗစ်ဘက်ခမ်ပြီးရင်မန်ယူအတင်းအတွက်ကျောနံပါတ်9ကိုဝတ်ဆင်ပြီးကောင်းမွန်တဲ့ခြေစွမ်းပြနိုင်တဲ့သူကတော့ခရစ်စတီယာနိုရော်နယ်ဒိုပဲဖြစ်ပါတယ်။မန်ယူအတင်းမှာ600ဒီအထိကစားပေးခဲ့ပြီးစုဖလားပေါင်းများစွာကိုရရှိခဲ့ပါတယ်။မန်ယူအတင်းအတွက်118ဂိုးအထိတွင်းပေးနိုင်ခဲ့တာကြောင့်အတင်းရဲ့အကောင်းဆုံးကစားသမားတစ်ယောက်အဖြစ်နဲ့တောင်ရှိနေခဲ့ပါတယ်။ဒါပေမဲ့စီရိုနယ်ဒိုထွက်ခွာသွားပြီးကတည်းကမန်ယူအတင်းမှာကျောနံပါတ်9ကိုဝတ်ဆင်ကစားတဲ့ကစားသမားတိုင်းခြေစွမ်းမပြနိုင်တော့ပါဘူး။အားလုံးပြောင်းလဲသွားခဲ့ပါတယ်။ရော်နယ်ဒိုနေရာမှာကစားဖို့ပထမအဦးဆုံးခေါ်ယူခဲ့တဲ့ကစားသမားကတော့မိုက်ကယ်အိုဝင်ပဲဖြစ်ပါတယ်။သူကပုံမှန်ပွဲထွက်ခွင့်ရပြီမဲ့ယခင်ကနံပါတ်9တွေလို့တော့ခြေစွမ်းမပြနိုင်ခဲ့ပါဘူး။မန်ယူအတင်းမှာသူငယ်စဉ်ကလို့ခြေစွမ်းမပြနိုင်တာကလည်းအတက်အရွယ်ကြောင့်မှလို့တည်င်းနေမှာတော့တုံတက်ကြပါတယ်။မန်ယူအတင်းအတွက်နောက်ကျောနံပါတ်9ကိုဝတ်ဆင်ကစားခဲ့တဲ့ကစားသမားကတော့အန်တိုနီယိုဗလန်စီယာပဲဖြစ်ပါတယ်။အစကတူကနံပါတ်25ကိုဝတ်ဆင်ခဲ့ပြီးမြဲနောက်ပိုင်းမှာတော့နံပါတ်9ကိုဝတ်ဆင်ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့လည်းကျောနံပါတ်9နဲ့အညီကောင်းမွန်တဲ့ခြေစွမ်းကိုမပြနိုင်ခဲ့တာကြောင့်သူကိုယ်တိုင်ယခင်နံပါတ်25ကိုပြန်လည်တောင်းဆိုခဲ့ပါတယ်။အန်တိုနီယိုဗလန်စီယာကိုယ်တိုင်မီဒီယာတွေမှာကျောနံပါတ်9ကိုဝတ်ဆင်ရတာဟာဖိအားအလွန်များပါတယ်လို့ဖွင့်ဟခဲ့ပါတယ်။နောက်ပြီးယခင်ကစားခဲ့တဲ့တူတွေကတကယ်တော်တဲ့တူတွေဖြစ်တာကြောင့်သူတို့လိုခြေစွမ်းပြနိုင်မှုကခက်ခဲပါတယ်။ဒါကြောင့်ကျွန်တော်ရဲ့ကျောနံပါတ်25ကိုပဲပြန်လဲဝတ်ဆင်ခဲ့တာပါလို့ပြောဆိုခဲ့ပါတယ်။ဒါဟာမန်ယူအတင်းရဲ့ကျောနံပါတ်9ကိုဝတ်ဆင်ကစားတဲ့ကစားသမားတိုင်းဖိအားရှိကြောင်းကိုလည်းဖော်ပြနေတာပါ။ဒီလိုနဲ့2014ခုနှစ်မှာတော့စတာလင်ပေါင်59တက်တမ9တန်းနဲ့ရီယယ်မက်ဒရစ်အတင်းကနေအန်ဂျယ်ဒီမာရီယာကိုခေါ်ယူခဲ့ပါတယ်။အစပိုင်းမှာတော့ခြေစွမ်းပြခဲ့တာကြောင့်အတင်းရဲ့စက်တင်ဘာလတလတာအကောင်းဆုံးစုကိုတောင်ရခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ဒီမာရီယာဟာမန်ယူအတင်းမှာရုံးကန်ခဲ့ရပါတယ်အထူးသဖြင့်နီးပြကြီးလူးဝစ်ဗန်ဂေါရဲ့ကစားကွက်နဲ့အံဝင်ခဲ့တယ်လို့ဒဏ်ရာပြဿနာတွေနဲ့ကြုံတွေ့ခဲ့ရတာကြောင့်အရန်ခုံမှာပဲထိုင်ခဲ့ရပါတယ်ပိုဆိုးတာကတူနေထိုင်တဲ့အိမ်ကိုတခိုးဝင်ခိုးမှုတွေကတူမန်ယူအတင်းကနေထွက်ခွာဖို့လှုံ့ဆော်ပေးတယ်လို့ဖြစ်သွားခဲ့ပါတယ်ဒါကြောင့်2015ခုနှစ်မှာတော့ PSG အတင်းကိုပြောင်းရွှေ့သွားခဲ့ပါတယ်ဒီမာရီယာထွက်ခွာသွားပြီးမကြခင်မှာပဲမန်ယူအတင်းကမန်ဖစ်ဒီပေးကို PSV Eindhoven အတင်းကနေစတာလင်ပေါင်း32မီလီယံပေးပြီးခေါ်ဆိုခဲ့ပါတယ်။ဒီပေးက PSV အတင်းမှာပွဲပေါင်း90ကစားပြီး39ဂိုးအထိအတွင်းယူနိုင်ခဲ့တာကြောင့်မန်ယူအတင်းရဲ့အထင်ကြီးမှုကိုရရှိခဲ့ပြီးနံပါတ်9ကိုပါဝတ်ဆင်ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့မန်ယူအတင်းနဲ့ထင်တယ်လို့မဖြစ်ခဲ့ပဲခြေစွမ်းပြဖို့ရုန်းကန်ခဲ့ရပါတယ်။33ပွဲကစားပြီးတဲ့အချိန်မှာနဂိုးရာတွင်းယူနိုင်ခဲ့တဲ့ဒီပေးကိုနီးပြအတစ်ဖြစ်တဲ့မော်ရင်ဟိုရောက်လာတော့လီယွန်အတင်းကိုရောင်းထုတ်ခဲ့ပါတယ်။ဒါဟာမန်ယူအတင်းမှာနံပါတ်9ဝတ်ဆင်ကစားတဲ့ကစားသမားတိုင်းခြေစွမ်းပြနိုင်မှုရုန်းကန်နေရတယ်ဆိုတာကိုလည်းဖော်ပြနေတာပါ။ဒီလိုနဲ့မန်ယူအတင်းက2018ခုနှစ်မှာတော့အာဆင်နယ်တောင်ပံကစားသမားအလက်စီစန်ချက်ကိုခေါ်ယူခဲ့ပါတယ်။စန်ချက်ဟာမန်ယူကိုပြောင်းလာတော့ပရီမီယာလိရဲ့လှစာအများဆုံးကစားသမားအဖြစ်နဲ့စံချိန်တင်သွားခဲ့ပါတယ်။သူအာဆင်နယ်မှာခြေစွမ်းပြခဲ့တယ်လို့မန်ယူအတင်းမှာပေးဆက်နိုင်မှုအတွက်ဒီလိုမတ်မော်လောက်တဲ့လှစာကိုပေးခဲ့တာပါ။ဒါပေမဲ့လည်းမန်ယူအတင်းမှာခြေစွမ်းမပြနိုင်ခဲ့ပါဘူး။အထူးသဖြင့်
တန်ရာပြဿနာတွေနဲ့ရုန်းကန်ခဲ့ရတာကြောင့်ပုံမှန်ပွဲထွက်ခိမှပျောက်ဆုံးခဲ့ရပါတယ်။စန်ချက်ဟာ45ပွဲကစားပြီးတဲ့အချိန်မှာ9ဂိုးအထိလာမန်ယူအတင်းအတွက်တွင်းပေးခဲ့နိုင်ပါတယ်။ဒီလိုခြေစွမ်းကျဆင်းနေတဲ့စန်ချက်ကိုဒီနှစ်ဘောလုံးရာဒီမှာအင်တာမီလန်အတင်းကိုတရာဒီစာချုပ်နဲ့အငားချထားပါတယ်။ဒီအချက်တွေကြောင့်မန်ယူအတင်းကနံပါတ်9နေရာမှာအစားထိုးဖို့ခေါ်ယူခဲ့တဲ့ကစားသမားတွေကခြေစွမ်းမပြနိုင်ဘူးဆိုတာတိတာလာပါတယ်။ဒါကြောင့်မန်ယူအတင်းရဲ့ကနဝင်ကျောနံပါတ်9ကကျိန်စာတင့်နေလားဆိုတဲ့တန်တရားတွေဝင်မိပါတယ်။ဘာကြောင့်လဲဆိုတော့ဒီမာရီယာနဲ့ဒီပေးဟာမန်ယူမှာခြေစွမ်းမပြနိုင်ခဲ့ပေမဲ့လည်းဒီခုသူတို့လက်ရှိကစားနေတဲ့အတင်းတွေမှာခြေစွမ်းပြနေပါတယ်။လီယွန်အတင်းမှာခြေစွမ်းပြနေတဲ့ဒီပေးကိုဆိုရင်မန်ယူအတင်းပိတ်တက်တွေကပြန်လဲခေါ်ယူဖို့အထီတောင်အတင်းရဲ့အဖွဲ့ဝင်တွေကိုတောင်းဆိုထားတဲ့တည်င်းတွေကိုတွေ့ရပါတယ်။ယနေ့အချိန်ထိတော့မန်ယူအတင်းမှာနံပါတ်9ကိုတာဝန်ယူမဲ့ကစားသမားမရှိသေးပါဘူး။ဒါကြောင့်ဘယ်ယာဒီမှာဘယ်ကစားသမားကမန်ယူအတင်းမှာရခင်ကစံချိန်တင်ထားတဲ့ကစားသမားတွေလိုပြန်လဲစံချိန်တင်နိုင်မလားဆိုတာကတော့ဆက်လက်စောင့်ကြည့်ရအောင်ပါဗျလို့ပြောရင်ဒီဗီဒီယိုကိုဒီမှာအဆုံးတက်ပြစေ။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။